အင်းစိတ်မှာဆုလက်ရှိနေထိုင်နေပါတယ်အပါမရှိတော့တဲ့ရှင်ရလို့ရှိရင်ဖုမကအငယ်လေးနှစ်ယောက်ကိုကြည့်ရှုရမယ်တောင်းဖုမစမှာရှိတယ်တမီးကြီးဖြစ်တယ်ပေါ့နော်ဆိုတော့အပါရှိနေစဉ်တော့အတွင်းမှာဖုမအောင်မျက်နှာအပါမြင်သွားခြင်းနဲ့ဆိုတဲ့စကားလေးပေါ့နော်ဒါကြောင့်ဖုမစူးစားပါစူးစားပါဆိုတဲ့စကားလေးပေါ့နော်အဲ့ဒီစကားကိုကြားတဲ့အခါမှာအကိုမကိုဖခင်ဖြစ်ချင်တဲ့စင်တာပေါ့နော်သူအရင်မြင်စီမြင်ချင်တာမြင်ချင်တာလေးအောင်မြင်နေဆိုတော့တယောက်ဖြစ်နေတာအမြင်ချင်နေအတွက်ကြောင့်မလို့ဒီအရာကိုအပါအတွက်ကြည့်ပြီးတော့ပို့ပြီးတော့အကောင်းဆုံးကြိုးစားမယ်ပေါ့နော်ဆိုတော့သူကိုလည်းဂျေဇုဆက်ချင်တယ်သာသမီတိုင်းကတော့ကိုမိဘကကိုကြောင့်ပြောနေရပဲမြင်ချင်ကြတာပေါ့နော်ကိုကြောင့်ဝမ်းနေနေရတာဘယ်သူမှမမြင်ချင်တော့ပေါ့နော်ဒါကြောင့်မလို့အပါကတေးကြောင့်ပြောနေရတာအပါဂုံယူနေရတဲ့သမီတယောက်ဖြစ်ချင်တယ်ပေါ့နော်ဆိုတော့အပါကအဲ့လိုမျိုးကိုအတွက်အဓိကတွန်းအားပေါ့နော်ဒီမှာပြိုင်ဖို့အတွက်အဓိကတွန်းအားဆိုလို့ရှိအပါပါလို့Shuffle
မိုက်ပါတယ်ခင်ဗျာဟုတ်ကဲ့ပါ